တချို့လည်းမပြေလည်လို့မဟုတ်ဘူးတချို့ကျတော့လည်းဒီအမဲနီးစက်ရဘာကကြောင့်မှတက်ကြလည်းရှိတယ်ဘာကကြောင့်မှတက်တိုင်းမပြေလည်လို့ဆိုတဲ့ဟာမျိုးတော့လည်းမဟုတ်ဘူးတချို့ကပြေလည်ပေမဲ့ကိုတမင်တကာထားတာရှိတယ်မပြေလည်တဲ့သူအများစုအတွက်ကကြတော့တကယ်အားကိုးရနေရလည်းဖြစ်တယ်လို့တချို့ကပြေလည်ပေမဲ့လည်းထားရလည်းရှိတယ်ဒါတော့ကိုယ့်ရဲ့စိတ်သဘောအတိုင်းပဲပေါ့နော်တချို့ဆိုလို့ရှိရင်လည်းဘာကကြောင့်မှတက်ပြောမှတကယ်ကိုဟိုနေရာကောင်းနေဟိုလုပ်ငန်းကောင်းနေနဲ့ရည်တည်နေသူအများကြီးပဲလေပြီးတော့နေဘက်တွေဆိုရင်ပို့ဆိုတာအစိုးရအကြောင်းတွေတချို့မရှိတဲ့နေရာမှာဆိုရင်ဘာကကြောင့်နေပဲဒါအားကိုးရဖြစ်တဲ့အတွက်ကြောင့်မလို့တော့ဒါကအရင်ဟိုဘယ်လိုပြောမလဲတင်ငယ်စရာကိစ္စလို့ပြောတော့မခံစားရပါဘူးဒီနေ့ကတော့မြတ်သူတို့ဟိုမင်္ဂလာတက်တန်းပေါ့နော်ကိုလာပြည့်ထုံးစံအတိုင်းပဲလာစဉ်လာတိုင်းလူနေကြအတိုင်းလေးပဲပေါ့နော်17ရက်12လ2023မှာမင်္ဂလာတက်တန်းကိုလာပြည့်အနေနဲ့ဟိုဒါမြတ်သူငငယ်တော့တက်ခဲ့တယ်ဘာကအကြောင်းပေါ့နော်အဲအကြောင်းလေးမှလာပြီးတော့မှကိုငငယ်တော့ပုံစံအတိုင်းပဲကလေးလေးတွေကိုဝေတယ်ဒါမဲ့ကလေးလေးတွေမဟုတ်ဘူးပေါ့အခုဆိုရက်ွက်ထဲရလူတွေရောပေါ့နော်အကုန်လုံးဝေပေးတာပါရှင့်ကြာစဉ်ကျောင်းနဲ့ရေခဲမုတ်လေးပေါ့ဟုတ်ကဲ့ရှင့်ဘယ်လောက်ရှိတယ်ဒီလိုပြောတထောင်လောက်ရှိမယ်တင်နေဟုတ်တေချာတော့မှမသိပါဆိုမနက်တော့ကလည်းမြတ်တို့ဒီကျောင်းမှနေတဲ့ဟိုဟိုဆရာတော်ကြီးကိုလည်းကတ်တယ်ပြီးတော့ဟိုတန်ငါတွေပေါ့နော်နေတဲ့တန်ငါတွေကလုံးလည်းကတ်တယ်တချို့ဒီကိုရင်တွေကြတော့တခြားနေတွေကနေပြီးတော့မှဒီမှာပဲနေရတယ်လည်းရှိရဆိုတော့လေတနေ့တာလုံးအကူတို့လုံးလိုက်ရတဲ့သဘောပါပဲရှင်ဟုတ်မင်းတို့ကဟိုငငယ်တုန်းကစိတ်ကူးထားတာရှိတယ်။ဘာလို့ဆိုမင်းတို့ငငယ်တုန်းကဆိုရင်မင်းတို့အဲ့တော့အတန်းအကြီးဆုံးကဒီအကြောင်းမှာ၄တန်းပဲရှိတယ်။အခုဒီလိုမျိုးတိုက်ချောင်းနေတော့မဟုတ်သေးဘူး။ပြင်တောင်ကျောင်းဒီတကယ်ဆရာတော်ကြီးကျင်းတဲ့ကျောင်းတစ်ဆောင်ပဲ။ကျန်တဲ့ဟာတွေမှာဆိုအောက်ခြေရာတိုင်ပဲရှိပြီးညကြီးပေါ်မှာလေဟိုမင်းတို့ကခုံနှန်းရှည်နေပေါ့နော်။အဲ့လိုမျိုးစာတင်ခဲ့ရတာ။အဲ့လိုတင်ခဲ့ရတဲ့အချိန်မှာတခါတလေကျရင်လာပြီးတော့မှအဲ့လိုစံပြုတ်လို့ကြာစံကျော်လို့အဲ့လိုလာလှူတဲ့လူတွေရှိတယ်။ရှိတယ်ဆိုရင်အင်းရနေပြီးတော့အဲ့လိုဇလုံးနေဇွန်းနေအဲ့လိုလွယ်တဲ့ထဲလာပြီးတော့မှကိုကဟိုငငယ်တော့အဲ့လိုတန်းစီပြီးတော့မှစားခဲ့တာပေါ့နော်။စားအဲ့အချိန်တည်းကမင်းတို့စိတ်ထဲမှာလဲလေလာပြီးတော့မှကြွေးတဲ့သူတွေကိုကြည့်ပြီးတော့လဲကိုလည်းအဲ့လိုမျိုးအရန်လှူပေးခြင်းနဲ့ဟိုနိုင်တဲ့လောက်လေးပေါ့နော်ဆိုတော့အခုဒီတစ်ခါကျတော့အရင်ခောက်တေတော့အဲ့လိုပဲကြုံကြိုက်တဲ့ဟာလေးမှလှူရင်းလှူနေဒီတစ်ခါတော့ဟိုရှေးလာတော့နေဖုံးဖုံးကိုလာလျှောက်ပြီးတော့ဒီတစ်ခါတော့လှူပြတာပါရှင့်ဟုတ်သူငယ်တန်းနေပြီးတော့၄တန်းထိတက်ခဲ့တာအခုကတော့မင်းတို့၈တန်းထိရောက်ပြီပေါ့နော်မင်းတို့တက်တော့၄တန်းဆိုတာဒါចောင်းသားကြီးပဲမြောင်မန်းနာတဲ့ကိုအခုကပို့တယ်ပထမတော့ကကြတော့မြို့သူတို့ကဟိုဆင်မတို့ပြောရပေါ့နော်ဆင်မလောင်းလုံးငငဖြစ်အောင်လုပ်ရတယ်ပြီးတော့မှပတ်စံကိစ္စမရှိဘူးမြို့သူတို့လိုရာပိုရာထပ်ပေးလို့ရတယ်အဆင်ပြေတယ်ပြီးတော့ကလေးတွေပါတယ်ဆိုတော့ရေခဲမုတ်လေးပေါ့နော်ကလေးဆိုကိုဆိုလဲကြိုက်တယ်ပေါ့နော်ဆိုတော့အဲ့ရေခဲမုတ်လေးလည်းထည့်မယ်အဲကြာစံကျော်လေးလည်းကျွေးမယ်ဆိုပြီးတော့မှအဲ့ဖုံဖုံနဲ့တိုင်ပင်ပြီးတော့လှုပ်လိုက်တာပေါ့နော်အခုကကလေးတွေမဟုတ်ဘူးကိုရခွက်ထဲကလူတွေဆိုကိုနဲ့တိနေလူတွေတောင်ပါတယ်အကုန်လုံးကိုကြွေးရအတွက်ကြောင့်မလို့တကယ်အယံဝမ်းသာပါတယ်ဟုတ်အဲ့တော့ပေါ့နော်လူရက်ကမှာပေါ့နော်ကိုတွေအဲ့လိုအစားကျင်လိုမျိုးပေါ့နော်အစားကျင်တာပါလာတဲ့အခါကျတော့အားလေဟိုကလေအုံတို့ဆန်ပြုတ်အုံတို့ဆန်ပြုတ်ကြိုက်တယ်အဲ့ဒီတော့ကဒါပေမဲ့အစားကျင်ကြော်ကြတော့အခုစီစဉ်လိုက်တာကြတော့ညနေပိုင်းအချိန်လေးဖြစ်မှနဲ့ပြီးတော့ဘူးလေးနဲ့ထဲလို့အဆင်ပြေတာလေးနဲ့ပေါ့နော်ပို့ပြီးတော့အကြိုက်များမှနဲ့ဆိုပြီးတော့အခုကအစားကျင်ကြော်လေးလုတ်တာကိုရီတော့ဆိုလို့ရှိရင်ယူနိုဆန်ပြုတ်လာပြီးတော့မှရှိတယ်တခါကျရင်အုံတို့တာကူတို့အစားကျော်တို့ခါကျထမင်းတို့အဲ့လိုမျိုးလေးပေါ့နော်ခဏခဏကြုံရလေးတော့ရှိပါတယ်ရှင်ဟုတ်အခုဒါဆိုရှေ့ရောက်ကွက်ပေါ့နော်ရှေ့ရောက်ကွက်မှာဆိုလို့ရှိရင်ဘာကကျောင်းဆိုလို့ရှိရင်ဒီပညာသိပ္ပံရှိမယ်ကျန်တဲ့ဟာတွေကကြတော့အလကကျောင်းတို့အထကကျောင်းတို့ဆိုပြီးတော့တခြားအစိုးရကျောင်းတွေလည်းရှိတယ်မြတ်သူနေခဲ့တာကြတော့ဒီဟာနဲ့နီးလဲနီးတယ်ပြီးတော့ဟိုအဲ့ဒီမြတ်သူခင်မာတော့လေတော်တော်များများဒီဘာကကျောင်းမှာတက်ကြတာများတယ်များရဲ့ဆိုတဲ့ခါကျတော့မိသားစုရဲ့စီးပွားရေးလည်းတစိတာတော့ပါမှာပေါ့နော်ဘာလို့လဲဆိုတော့ဒီမှာဆိုလို့ရှိရင်မြတ်သူတို့အရင်တော့ဆိုရင်အင်းကြီးကဘာအရာဝတ်မယ်ဆိုပြီးတော့အဲ့လိုမကန့်သက်ထားဘူးစိုက်တာဝတ်လို့ရတယ်ចောင်းစိမ့်ဖြစ်စရာမလိုဘူးအစိုးရចောင်းဆိုလို့ရှိရင်တော့သူ့ရဲ့ uniform လေးရှိတာပေါ့နော်ဆိုတော့ဒီမှာဆိုရင်အဲ့လိုပပရှိတယ်ပြီးတော့အဲ့ဒါဆိုနှစ်ချိန်ပေါ့နော်နှစ်ချိန်ចောင်းပေါ့အဲ့ဒီတော့ကတော့အဲ့တော့စီးပွားရေးအခြေအနေကြောင့်လည်းပါတယ်လို့မျိုးဒီရက်ွက်ထဲမှာဒီမှာကျတော့နီးစက်တာလည်းပါမယ်ဒါပေမဲ့မြတ်သူအနေနဲ့ကတော့ဒီចောင်းမှာတက်ခွင့်ရတာတော့ပို့ပြီးတော့ကိုခုံယူသေးတယ်ပို့ပြီးတော့တော့မှပဲမြတ်သူအတွက်အကျိုးရှိတယ်လို့ခံစားရတယ်ဘာလို့လဲဆိုတော့မြတ်သူတို့အမှအကြီးဆုံးတန်းဒီ၄တန်းဆိုရင်အဲ့၄တန်းကအမြဲတမ်းအငယ်တွေကိုဖျားစာပြန်တင်ပေးရတာမြတ်သူငယ်ငယ်တုန်းကသူငယ်တန်းဆိုတဲ့ဟိုကစပြီးတော့ဟိုကိုယ့်ရဲ့ရှေ့ကအကြီးတန်းတွေကဖျားစာလာတိုင်ပေးဆရာမတွေကတိုင်ပေးတဲ့ဟာကိုမနဲ့တိုင်းမှာစလုပ်ရတာအဲ့ဒီဟာပဲအဲ့ပြီးရင်ကိုတပြည့်ပြည့်နဲ့အတန်းကြီးလာပြီဆိုရင်အဲ့၄တန်းလေးတန်းကိုမြ мян ရမ်းရောက်ချင်တာဖျားစာပြန်တိုင်ပေးချင်လို့ပေါ့နော်အဲ့တော့အဲ့လေးတန်းရောက်လာတဲ့အချိန်မှာလေတနေ့ကိုတဒန်းကိုတကြောင်လုံး
ချီတဲ့ဟာအဲ့တော့ကျောင်းကတော့အများကြီးမဟုတ်ဘူးပေါ့နော်လေးတန်းအတွက်အဆောင်လေးကတက်တက်ကျန်တဲ့ဟာတွေအကုန်လုံးကြတော့ဒီကျောင်းတစ်ခုလုံးရဲ့မှာအကန့်လေးပဲခွဲထားတာအဲ့အကန့်လေးခွဲထားမှာဆိုအကုန်လုံးတိုင်ပေးရတာပေါ့နော်အဲ့တော့ဒါတွေကအလေးချင်းကောင်းနေရခဲ့တယ်လို့မြသူထင်တယ်ပြီးတော့ကျောင်းရဲ့တန်ရှင်းလေးလုပ်တာမျိုးပြောရချင်းကျောင်းကုတီဆေးတာမျိုးတွေဆိုရင်အယမ်းပျော်ကြတာအဲ့တော့ဒါတွေကမြသူအတွက်တော့ဒီကျောင်းမှာရခဲ့တဲ့တန်မှုမဖြတ်နိုင်တဲ့အရာတွေလို့မြသူကတော့ခံစားရရှင်ဟုတ်ဒီကျောင်းကတော့ပြောလို့လည်းအဲတက်ခဲ့တဲ့ကျောင်းနေရာလေးမရှိတော့ဘူးเนาะအခုဆိုရင်တော့လုံးဝဒီလိုတိုက်ကျောင်းကြီးတွေဖြစ်သွားပြီပြီးတော့ထပ်ပြီးတော့မှတိုးလာတယ်ဗောနော်ဆိုတော့အရင်တော့အမတ်တရားတွေဟိုမြင်ခဲ့တဲ့ကျောင်းမရှိတော့ဘူးဆိုပေမဲ့လည်းတကယ်အယံဝန်းတာမိတယ်အရင်တော့ကသူတို့ဒီကျောင်းရဲ့အနောက်ဘက်မှာဆိုဆော့တဲ့နေရာရှိတယ်အဲ့လိုပတ်ပြီးတော့မှဆော့ကြတာဆိုတော့လေအဲ့ဒါလေးတွေကတော့အမတ်တရားဗောဒါပေမဲ့ဒီကိုတက်ခဲ့တဲ့ငယ်ငယ်တို့နေရာတက်ခဲ့တဲ့ဘုံဘုံကျောင်းကဒီလိုမျိုးတွေဖြစ်လာတယ်ပြီးတော့အတန်းနဲ့ဆိုလို့ရှိရင်လည်းမင်းတို့တော့မှ၄တန်းအခုကကြတော့၈တန်းအထိဆိုတော့အတန်းကြီးတွေလည်းများလာတဲ့အတွက်ကြောင့်တကယ်အယံဝန်းတာပဲပြီးတော့နောက်တစ်ခါကို့အသင်ခဲ့တဲ့ဆီယမားလေးဆီယမားလေးကုတိရှိတယ်အာဆီယမားတို့လည်းတွေ့ရတော့လည်းဝန်းတာတယ်ပြီးတော့ဘုံဘုံကြီးဆိုရင်လည်းအခုချိန်ဒီကိုငယ်ငယ်တို့တွေ့တဲ့ပုံစံအတိုင်းပဲဘုံဘုံကြီးကလေအဲ့လိုပြောင်းလဲသွားတယ်လို့မခံစားရဘူးပေါ့နော်ကိုကသာအသက်ကြီးလားကြီးလားလို့ခံစားရဘူးဘုံဘုံယူဆိုရင်ငငယ်တုန်းကအရန်ကြောက်ရလို့အဲ့လိုမျက်နာတော့အဲ့လိုတက်တက်မကြည့်ရဘူးဘုံဘုံယူဆိုရင်အဲ့လိုခေါင်းငိုက်ဆိုင်ပြီးတော့အဲ့လိုကြည့်ရတာစုယူတယ်ဆိုရင်လည်းမျက်နှာချင်းဆိုင်ပြီးတော့စုမယူရခဲ့ဘူးပေါ့နော်အဲ့တော့တကယ်အရန်ဝမ်းသာပါတယ်ဟုတ်ဟုတ်ကဲ့ဒီဘက်ကကြာမှာတော့ပါဆက်ပြီးရှိရတယ်ဟုတ်ကဲ့ဟုတ်အဲ့တော့ဘက်ကကြာဒီလိုမျိုးလောက်ပြီးအောင်လို့ပြောပြလာမှာဒီဘက်ကကြာမှာတော့ဘယ်လိုဆိုပြောရဟုတ်မဟုတ်ပါဘူးတချို့လည်းမပြေလည်လို့မဟုတ်ဘူးတချို့ကျတော့လည်းဒီအမဲနီးစက်ရဘာကကြောင့်မှတက်ကြလည်းရှိတယ်ဘာကကြောင့်မှတက်တိုင်းမပြေလည်လို့ဆိုတဲ့ဟာမျိုးတော့လည်းမဟုတ်ဘူးတချို့ကပြေလည်ပေမဲ့ဟိုတမင်တကာထားတာရှိတယ်မပြေလည်တဲ့သူအများစုအတွက်ကကြတော့တကယ်အားကိုးရနေရလည်းဖြစ်တယ်လို့တချို့ကပြေလည်ပေမဲ့လည်းထားတာလည်းရှိတယ်ဒါတော့ကိုယ့်ရဲ့စိတ်သဘောအတိုင်းပဲပေါ့နော်ပြီးတော့ဟိုရှက်စရာလည်းမဟုတ်ဘူးတချို့ဆိုလို့ရှိရင်လည်းဘာကကြောင့်မှတက်ပြောမှာတကယ်ကိုဟိုနေရာကောင်းနေဟိုလုပ်ငန်းကောင်းနေနဲ့ရည်တည်နေတွေအများကြီးပဲလေပြီးတော့နေဘက်တွေဆိုရင်ပို့ဆိုတာအစိုးရအကြောင်းတွေတချို့မရှိတဲ့နေရာမှာဆိုရင်ဘာကကြောင့်နေပဲဒါအားကိုးရဖြစ်တဲ့အတွက်ကြောင့်မလို့တော့ဒါကအရင်ဟိုဘယ်လိုပြောမလဲတိတ်ငယ်စရာကိစ္စလို့ပြောတော့မခံစားရပါဘူးမြတ်သူအခုဝေပေးလိုက်တဲ့ကလေးတွေမှာတစ်ချိန်မြတ်သူလိုမျိုးမဖြစ်လာဘူးလို့မပြောနိုင်ဘူးမြတ်သူဒီအခုအရင်အောင်မြင်နေရတော့မဟုတ်သေးဘူးဒါပေမဲ့နေရာလေးတိတ်တိတ်လေးတခုရဖို့အတွက်ကိုမြတ်သူစ조사ခဲ့ရတယ်ဒါပေမဲ့အမြဲတမ်းမြေသူစ조사ခဲ့တဲ့ကာလ၄တိုင်းမှာပြန်ပြီးတော့လှူခြင်းနဲ့အဲဒီနေရာတွေမှာမကပေါ့နော်နေရာပေါင်းစုံပြန်ပြီးလှူခြင်းနဲ့အကျိုးပြုနိုင်တဲ့သူဖြစ်အောင်လို့လှုပ်ခြင်းနဲ့စိတ်ဆန္ဒလေးရှိရဲအဲ့လိုစိတ်ဆန္ဒနဲ့ကလေးတွေလည်းအများကြီးရှိနိုင်တယ်အဲ့တော့ဟိုဒါကကောင်းတဲ့ဟာလေးပဲကောင်းတဲ့အရာလေးလို့ပဲမြေသူကတော့ခံယူထားတယ်တချို့ဆိုလို့ရှိရင်ကိုယ်ကြည့်ပြီးတော့မှအားကြရမျိုးရှိမယ်။ဘာလို့ဆိုကိုယ်တော်မှပဲကိုယ်လာလူတဲ့လူတွေကိုအားကြပြီးအဲ့စိတ်ကဝင်ရဲ့သေးတာဆိုတော့လေမြို့သူအနေနဲ့ကတော့တကယ်အယံဝန်းတာပါပဲ။ဟုတ်။ကျွန်တော်ကတော့ပြောလို့ဒီကကလေးတွေတော်တယ်ဒီလိုမျိုးလေးဒါလေကခံရလို့တက်ရလို့စိတ်တက်မှာတော့အဲ့ဒီဘာလို့မှပြောချင်တယ်စိတ်တကြကြတော့မရှိပါဘူးအဓိကအစားဆိုတာလေဆရာကဘလောက်တင်ကိုယ်တိုင်လုံးမလေးရတာမျိုးပေါ့နော်ဆိုတော့ဒါကြီးကိုစိတ်တကြကြလို့တော့မြတ်တော်ကမမြင်ပါဘူးပြီးတော့မြတ်တို့ကိုယ်တိုင်ဆိုရင်လည်းဒါတက်ခဲ့တဲ့အခြေခံမှာပေါ့နော်ဒါသူငယ်တန်းနေလေးတန်းတီကိုတက်ခဲ့တယ်အကယ်လို့အဲ့ချိန်တော့၈တန်းတီရှိလေမြတ်တို့က၈တန်းတီတက်ဖြစ်ခဲ့မှာပဲအဲ့တော့လေးတန်းကဒါအတန်းအကြီးဆုံးမို့လို့ဒါလေးတန်းတက်ခဲ့တာအဲ့တော့တခြားနေရာဒေသမှာတချို့ဆွေးရအောင်မရှိသေးတဲ့နေရာမှာဘုန်းတော်ကြီးချင်းဘုန်းတော်ကြီးတင်ပညာရေးကိုအားကိုးနေရာလည်းအများကြီးရှိတာပဲလေအဲ့တော့ဒါကတင်ငယ်စရာတို့ဘာလို့အဲ့လိုမျိုးမပြစ်ပါနဲ့ပြီးတော့တကယ်တက်နေတဲ့ကလေးရဲ့စိတ်ထဲမှာလည်းအဲ့လိုမျိုးမရှိကြပါဘူးသူတို့ကိုယ်တိုင်ကလည်းဒီမှာငါတက်ရလို့ဆိုရယ်စိတ်မရှိဘူးကျောင်းစာတက်မယ်ပျော်ပျော်ရွှင်ရွှင်တင်မယ်ကိုရီတုံးကလည်းစာတင်မယ်ပြီးစော့မယ်အဲသူများလာလူတာတွေ့လို့ရှိရင်စားမယ်အဲ့ဒီတွေ့ပဲရှိခဲ့တာမြတ်သူကလေမိဘခေါ်ခံရတယ်ဆိုရင်အမြဲတမ်းစုယူရမယ်ဟာမျိုးတို့ပြီးအเจ้าမှာအဲ့လိုစံပြရတဲ့ဟာမျိုးတို့ပြီးမြို့နယ်ကိုသွားရမှာမို့လို့တို့အဲ့လိုမျိုးနဲ့အခေါ်ခံရတာပဲရှိတယ်တခါမှအဲ့လိုစိုးလို့တွန်းလို့ဆိုပြီးတော့အဲ့လိုမျိုးခေါ်မခံရဘူးကိုအိမ်ကမလိုက်နိုင်တာပဲရှိတယ်။တခါလေမြို့နယ်တို့တိုင်းတို့မှာစုတွေပါသွားယူတယ်မြို့သူဟိုလိုဟိုစာစီစာကုန်းတို့ပါတို့ပြိုင်နေဆိုရင်အဆင်မိုင်နေသွားတယ်။အိမ်ကမလိုက်ကြဘူး။အဲ့လိုမျိုးတွေပေါ့။အဲ့ဒီကြာသူများလေးကိုချိန်ပြီးတော့စိတ်မကောင်းဖြစ်တော့အမေတွေရောပြန်ပြောဘာလို့မလိုက်တာသူများလေးဆို။ကိုကအဲ့လိုမျိုးစိတ်မကောင်းဖြစ်တာမပြော။အိမ်ပြန်လာလို့ရှိရင်မေးတိလာဒီနေ့ဆင်မိုင်နေဘလို့သွားတာ။ပြီးရင်သမီးစုသွားယူတဲ့အချိန်မှာအောက်ကဘလို့လက်ကုတ်တရဆိုအပြောစရာပဲပြန်ပြောလိုက်တာ။အဲ့ချင်စုရရင်ပြောနေရပဲလေ။ဂျန်တဲ့ဟာပြီးတော့ငွေရတော့သိမခံစားတတ်ဘူးမြတ်စွာလေးအချောတင်း
တိလာဟာမိဘမပါလာလို့ဘာလို့မခံစားတတ်ဘူးမြတ်သူဆိုလို့ရှိရင်အခုဒီမှာလေးထဲမှာစုရတယ်မြတ်သူအဲ့အချိန်ကဟိုငါးထဲကျတော့ဟိုဥစားကိုရောက်နေပြီအစိုးရအကြောင်းရောက်နေပြီအဲ့အစိုးရအကြောင်းမူငါနေပြီးတော့မှဒီကိုလာပြီးတော့မှစုလာယူရတာဟိုဘက်ကျောင်းကနေဒီဘက်ကျောင်းကိုယ့်ဘက်ကိုကူးလာတာပဲကူးလာပြီးတော့မှစုယူလိုက်တယ်ပြီးတော့ဟိုဘက်ကျောင်းပြန်သွားလိုက်တာပဲပြီးရင်အိမ်ပြန်တော့မေးကြီးဒီမှာစုရလာတယ်ဆိုပြီးတော့ပြလိုက်တာပဲတိတ်ပြီးမခံစားပါဟုတ်စုရရပါပါတယ်ပြောပြလိုက်မဆောင်မပေးဘူးအမေအေးအမေကပြောထားတယ်ကြတဲ့နေ့အထုတ်ပဲတဲ့အဲ့စကားတစ်ခုမဲ့ပြောထားတာဘာလို့လဲဆိုတော့မပြေလည်တဲ့ကြာအကြောင်းထားပေးတာဖြစ်တဲ့အတွက်ကြောင့်တနေ့တန်းအောင်ကိုဘကူကြိုးစားကြတဲ့နေ့ကတော့ထုတ်မှာဆက်မထားဘူးအဲဟိုကိုကအောင်နေတယ်ဆိုရင်တော့ဒါမိဘဆက်ထားပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့ကိုကလည်းအကြမခံနိုင်ဘူးကြားမခံနိုင်တဲ့ခါကျတော့အာနည်းနည်းကြိုးစားတာပေါ့နော်ဘာလို့ကြောင်းတက်ရတာအဲ့ချိန်တော့အပျော်ဆုံးဖြစ်ခဲ့အောင်ဒီနေ့ကဒါကိုလာပြီဟုတ်ကဲ့ဟုတ်ကဲ့အဲအဓိကတော့မြို့သူကကိုလှုပ်ချင်တာလှုပ်တယ်ပုံစံတော့ဖြစ်နေတာပေါ့နော်အခုဒီလမှာဘယ်ဟာလေးလှုပ်ချင်တယ်ဘယ်ဟာလေးလှုပ်ချင်တယ်အဲအဲ့လိုမျိုးလေးပြောပြောပြဆိုရင်သူကလှုပ်ပေါ့အဲ့တော့အခုဒီဟာဆိုလို့ရှိရင်ကိုတက်ခဲ့တဲ့အကြောင်းလည်းဖြစ်တဲ့ခါကျတော့အခုကမြို့သူဟိုမြို့သူအိမ်တက်တုံးနေရဆရာတော်ကြီးကိုပင့်ပြီးတော့အိမ်မှာဘုရားအနေကစားကြီးပါလေတင်ခဲ့တာပေါ့နော်အခုထပ်ပြီးတော့အိမ်ကဘုရားကြီးရွှေချမယ်အဲ့ကြရင်လဲဒါကိုရဲ့ဖမုံးကိုပဲပင့်ပါပင့်ပြီးတော့ပဲဒါဟိုစားဘုရားအနေကစားထက်တင်မယ်ပေါ့နော်အဲ့လိုမျိုးကြီးရွယ်ထားတယ်ဟိုဘယ်လိုလဲဆိုတော့မြတ်တော်ကကိုလှုပ်ချင်တာမှန်သမျှဟိုစိတ်ရှိတိုင်းမလှုပ်ခဲနိုင်တဲ့အချိန်နေရှိရဲဆိုတော့လေအခုအခွင့်အခါလေးပေးနေတော့မှာကိုလှုပ်ချင်တာမှန်သမျှစိတ်ကူးတာမှန်သမျှလေးပေါ့နော်လိုက်ပြီးတော့လှုပ်တာပေါ့လှုပ်တဲ့ခါမှာဘေးကနေပြီးတော့အကွာပါရမီဖြည့်ပေးတယ်အာပြီးတော့နောက်တစ်ခုကကြတော့ဒီနေ့ကြွေးမွေးဖို့ဆိုလို့ရှိရင်ဒါဆီယမ်မားတို့တွေကအကုန်လုံးဝိုင်းပြီးအစီအစဉ်ပေးထားကြတာပေါ့နော်ဒါဒီနေ့အလူလေးနဲ့ပတ်သက်ပြီးတော့ပြိတ္တတွေကြည့်လို့ရှိရင်ဟိုဝန်သားတွေကိုယ်တိုင်လည်းနည်းနည်းပြောပြပါဟုတ်ကဲ့ပါမြို့သူအချစ်ပြီးတော့မှအပိနေကြတယောက်စီတောင်လည်းတကယ်ကျေးဇူးတင်ပါတယ်ပြီးတော့ဒီကလာလေးမှာဆိုရင်မြို့သူအနုပညာအလုပ်မလုပ်ဖြစ်ဘူးပေါ့နော်အာ live sale လေးပဲပို့လို့ဖြစ်တယ်အဲ့တော့ဒီ live sale လေးလုပ်တဲ့ဒီကနေပြီးတော့မှမြို့သူအလူတန်းတွေလည်းလုပ်ရတယ်အဲ့အတွက်ကြောင့်မလို့ဒါခုနှစ်သားသမီးရဲ့ကုသိုလ်တွေလည်းပါတယ်လို့မြို့သူပြောချင်ပါတယ်အားကြောင့်ထပ်တူကုသိုလ်တွေရကြပါစေလို့လည်းဆုတောင်းပေးပါတယ်ရှင်ပြန်ပြီးတော့အနုပညာအလုပ်လေးများပြန်လုပ်ဖြစ်ခဲ့သည်ရှိတော့အပိပါအောင်ပြီးတော့ထပ်ပြီးတော့ရွယ်ထားတဲ့အလုပ်ကလေးတွေအကောင့်ထဲပေါ်လာတဲ့ခါကျရင်လည်းအပိပါအောင်လို့ပြောချင်ပါတယ်ရှင်အားလုံးကျမ်းမာချမ်းသာသက်ရှိကြပါစေလို့ဆုတောင်းပေးပါတယ်ရှင်